DVB Debate season ကိုကြည့်ရှုနေရတာဖြစ်ပါတယ်။ကျမတို့ဒီနေ့ဆွေးနွေးနေတဲ့ခေါင်းစဉ်ကတော့တရုတ်မြန်မာဆက်ဆံရေးဘယ်လိုအပြောင်းအလဲတွေဖြစ်လာမလဲဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်။ဆရာဦးမျိုးသူဘက်ကိုသွားလိုက်ပါမယ်ရှင်။မြန်မာနိုင်ငံကတရုတ်နဲ့အင်ဒီဂျင်ဖြစ်တယ်လို့ BNN ကလည်းတရုတ်နဲ့အင်ဒီဂျင်ဖြစ်တယ်။ဒါပေမဲ့ BNN ကကြားတဲ့အခါကျတော့သူကခက်မာမာလေးခက်ပြက်ပြက်လေးသူဆက်ဆံလို့ရတာပေါ့နော်။အဲ့တော့မြန်မာနိုင်ငံမှာကြတော့ပြဿနာပေါင်း16,000ရှိနေတယ်။အဲ့တော့တရုတ်နဲ့ဆက်ဆံတဲ့အခါမှာမြန်မာနိုင်ငံအနေနဲ့ဘယ်လိုမျိုးမဟာဗျူဟာကြကြစဉ်းစားဆက်ဆံပြီးတော့လှုပ်တင်တယ်လဲဆရာ။ဒီ creative mechanism တခုတော့ကျွန်တော်တို့ဖောင်ဖို့လိုတယ်တရားဥပဒေစိုးမိုးရေးကလက်ရှိအနေထားရသူ့ဥပဒေကိုယ်ဥပဒေတွေလိုက်ဖို့ကတော်တော်လေးခက်နေတယ်ကျွန်တော်တို့ရဲ့စိုးမိုးရေးကိုလုပ်နိုင်တဲ့အောက်ခြေမှာ good governance ကလည်းပြဿနာရှိတဲ့အတွက်ဒါအောင်ကျွန်တော်တို့ကဒီ creative mechanism မှာဆောင်းပြောတဲ့ဒီစီးပွားရေးလူမှုရေးပတ်ဝန်းကျင်ဆိုင်ရာတွေကိုထိခိုက်မှုကိုဘယ်လိုဖြေရှင်းမလဲဆိုတော့စီမံကိန်းတွေမလုပ်ခင်တည်းကရှိတဲ့ framework တွေဒါနိုင်ငံတကာမှာအများကြီးရှိပါတယ်အဲ့ဒါကိုပဲနမူနာယူပြီးကျွန်တော်တို့က bilaterally တရုတ်နဲ့မြန်မာကြားထဲမှာအရင်သဘောတူအောင်ရှေ့ပြေးလုပ်စီခြင်းတယ်ပြီးတော့မှနံပါတ်2ကတော့ဆောင်းပြောတဲ့ဒီ mechanism ကအများနဲ့ထိတွေ့ဆက်ဆံပြီးတော့ဗောနော်ကျွန်တော်တို့ဒါဆက်ပြီးတော့လူမှုလက္ခဏာအောင်လုပ်မယ်ဆိုရင်တော့ချို့မလိုလားအပ်တဲ့ဆိုးကျိုးတော်တော်များများတော့ကျွန်တော်တို့ထိနိုင်တယ်အထက်မှာတစ်ချိန်တည်းမှာလည်းမြန်မာနိုင်ငံတက်လည်းတကယ်အကျိုးရှိမယ်လို့ထင်တဲ့စီမံကိန်းတွေကိုရဲရဲဝံ့ဝံ့လုပ်တယ်ဆိုရင်ဥပမာဆိုတော့ကျွန်တော်တို့ဒါတရုတ်ဆိုးရနေတဲ့ telemedicine လိုဟာမျိုးကိုလုပ်ချင်နေတဲ့အနေအထားရှိတယ်။တို့တော့မြန်မာနိုင်ငံဆိုးရဆိုးရင်ပူပန်နေတဲ့အနေအထားကိုကျွန်တော်တို့ကတွေ့တယ်ပေါ့။ဒါမျိုးလုပ်မယ်ဆိုရင်အခုလို COVID-19 လို့ဖြစ်လာတဲ့ကာလမျိုးမှာဆိုရင်တိုင်းပြည်တော်တော့ဘိုးကျိုးရှိအောင်။သို့တော့ဒီအနေအထားကလည်းဘဘမူတည်လဲဆိုတော့တရုတ် American ဆက်ဆံရေးပေါ်မူတည်နေတယ်။အခုလာမယ့် election မှာဒါ American election မှာဒါ Joe Biden တို့တက်လာမယ်ဆိုရင်တော့ပြဿနာမရှိဘူး။တကယ် Trump တက်လာရင်တော့ဒါ change တယ်။သူကတော့တရုတ်ကိုဆက်ပြီးတော့ထိတ်တဲ့ပြေးလို့မယ်ဆိုရင်ဒါဗမာပြည်ဟာသူ့ရဲ့တရုတ် policy အတွက်ကိုကြားခံသုံးချမဲ့အနေအထားမျိုးဖြစ်လာမယ်ဆိုတော့မြန်မာနိုင်ငံတော်တော်ကြက်တဲသွားမယ်သဘောရှိတယ်။အဲ့ဒါကတော့ဒါကြောင့်အမေရိကန်မှာဘယ်သူသမရဖြစ်မလဲဆိုတဲ့အပေါ်မှာသွားမူတည်နေတယ်။တရုတ်ထဲမှာလည်းဒါနှစ်ပိုင်းကွဲနေတဲ့ပိုင်းမှာဒီပိုင်းကလားနိုင်ငံတကာနဲ့လိုက်ရောညီတွေဆက်ဆံနေတကယ်ပညာတတ်တဲ့ democratic အုပ်စုတွေရှိတယ်လို့တစ်ဖက်ကလည်းငါမျိုးငါဘာသာငါလူမျိုးပေါ့နော်ငါနိုင်ငံဆိုတဲ့ဒီလိုမြက်ကန်မျိုးချစ်တဲ့အုပ်စုတွေကလည်းအခုပိုအားကောင်းလာတယ်နော်အဲ့တော့အဲ့လိုအုပ်စုတွေကပိုထလာရင်တော့ဂျိမ့်နေတယ်မြန်မာနိုင်ငံကလည်းသူတို့ရဲ့ဆက်ဆံမှုကကျွန်တော်တို့ကိုသူတို့ရဲ့နောက်လိုက်နေတဲ့တော့မှဖြစ်တယ်အဲ့တော့အဲ့လိုတော့ကျွန်တော်တို့က complex ဖြစ်နေတယ်တော့ကျွန်တော်တို့ကလွတ်လပ်ရေးရပြီးတဲ့ကနေကိုချစ်တော်ဘုကိုရက်တည်ပြီးတော့ဒါမှမှန်ကန်နေခဲ့တဲ့အစင်လာလည်းရှိရပြီးဒီအစင်လာတိုင်းတော့ကျွန်တော်တို့ကဆက်ထိန်နေမယ်တစ်ဖက်ကလည်းဒါတရုတ်ကိုစီဝိုင်းရအာကိုရတွေဒါအလိုက်ထိုက်တော့သူ့ဘက်ကိုရိမ့်တာတော့ရှိမယ်နော်တစ်ဖက်ထဲမှာလည်းနော်ကျွန်တော်တို့ကပုံညင်ညွတ်ပြီးတော့ကျွန်တော်တို့အနေနဲ့အဆောင်အပြောတဲ့နော် mechanism နေနဲ့ထိန်းနိုင်မယ်ဆိုရင်နော်အလိုက်ထိုက်လေးတော့ကျွန်တော်တို့ကနော်ဒါ resilient theory လို့ခေါ်တဲ့နော်ကျွန်တော်တို့ခံနိုင်ရရှိမဲ့ကာလတစ်ခုကိုဖြတ်တန်းလို့တော့ရမယ်လို့ကျွန်တော်ချင်ပါတယ်ဒါပဲကျွန်တော်အဓိကထားပြီးဟုတ်ကဲ့ဆရာအဲ့တော့တစ်ဆက်တည်းဆရာကိုထပ်ပြီးတော့မေးလိုက်ရှင်လာတခုပါလေအခုဟိုပြီးခဲ့တဲ့ရက်ပိုင်းကပဲလွှတ်တော်ထဲမှာဒီကြက်ခိုင်ရဲ့ဘက်ကအမတ်တယောက်ကတင်ထားတာတင်သွားတာပေါ့နော်မြေဆုံကိစ္စတွေနဲ့ပတ်သက်ပြီးတော့ဟလာတရုတ်မြေဆုံကိုပြန်ပြီးတော့ခွင့်ပြုပေးတဲ့ဆိုတဲ့ဟာမျိုးပြောလာတာမျိုးတွေရှိတာပေါ့အဲ့တော့တရုတ်ရဲ့လိုအပ်ချက်ကဒီမြေဆုံအပေါ်မှာအရန်ကို तू ကလိုချင်နေတာမျိုးလားဒီမြေဆုံကိစ္စမျိုးကိုနောက်ထပ်ထပ်ပြီးတော့အပေးအယူတွေလှုပ်လာနိုင်တဲ့အနေအထားမျိုးရောရှိလားဆရာအဲသူကတော့ဒီပေါ်မှာဒါအဖြေထုတ်ခြင်းတဲ့သဘောပေါ့နော်သူနီမျိုးစုံနဲ့သူတို့ဒါဖြေချင်းမှုစူးစမ်းပြီးပြီအဲ့တော့လက်ရှိဆိုရနဲ့ကျွန်တော်နားလေလောက်ကသူတို့ဒါဒါနှစ်နိုင်ငံကြားဒါသူတို့ညှိနှိုင်းနေလို့ထင်တယ်သို့တော့ထက်ထက်ဝင်ဝင်လဲဒီဆိုရအဲ့ကိစ္စနဲ့ပတ်သက်ရင်လက်ရှိမြန်မာနိုင်ငံဆိုရနဲ့သူတို့ညှိနှိုင်းပြီးတော့နော်သူတို့မဆွေးနိုင်တဲ့အတွက်မြန်မာနိုင်ငံဆိုရရဲ့သဘောထားဘာလဲလို့တရုတ်ကမသိဘူးဖြစ်နေတဲ့သဘောဖြစ်တယ်အဲ့တော့အဲ့ဒီမြေဆုံနဲ့ပတ်သက်ရင်လည်းတရုတ်တဲမှာနှစ်ပိုင်းခွဲတာ UN ဘက်ကနေပြီးတော့စိတ်ဝင်စားချက်နဲ့ကျွန်တော်တို့ပီကင်းကနေပြီးတော့စိတ်ဝင်စားချက်ကကွဲသေးတာ哦ပီကင်းကတော့ဒါနှစ်နိုင်ငံရေရှည်ဆက်ဆံရေးကိုအဓိကထားပြီးတော့သူကဆက်ဆံတာဖြစ်တဲ့အတွက်ဒီဘက်မှာတွန်းအားမရှိပြင်မဲ့ UN ပြည်နယ်လိုဟာမျိုးကြတော့သူ့ရဲ့ပြည်နယ်ထဲမှာရှိနေတဲ့အဖွဲ့အစည်းတွေရဲ့အကျိုးစီးပွားတွေရောတော့သူတို့ရဲ့ပုဂ္ဂလိကအကျိုးစီးပွားတွေရောပိုရှေ့တန်းတွန်းကျင်တော့ဒီဘက်မှာသူတို့အမြန်ထုတ်ကျင်တယ်ဒီအားတော့သူတို့ကတော့ငကိုရီးယားဆုံးဖြတ်ပြီးတော့မြန်မာနိုင်ငံမလို့ရင်သူကတိုးတက်မယ်လို့ပြောပြီးသားလေအဲ့တော့သူတို့တကအဓိကကဆောင်းကပြောတဲ့မြန်မာနိုင်ငံသူတို့ပဲရိမ်းမလားဆိုတာကိုသိကျင်လို့ကလိတဲ့တစ်ချက်လောက်လို့ပဲကျွန်တော်မြင်ပါတယ်ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်ရှင်အဲ့တော့ကျမလေးဆရာဒေါက်တာမြင့်ဆန်းကိုသွားလိုက်ပါမယ်ဆရာကြီးဆရာအခုပေါ့နော်ဆရာဝင်းမျိုးသူသွားတဲ့အထဲထဲမှာဟလာမပေါင်းလို့တော့မရဘူးပေါင်းတော့ပေါင်းရမယ်တစ်ဖက်ကပြန်ပြီးတော့ check and balance ပြန်လုပ်ရမယ်ဆိုတဲ့အပိုင်းနေရှိတာပေါ့အဲ့ဒီမှာစောစောကပြောရပေါ့မြန်မာအစိုးရရဲ့အနေထားလက်ရှိအနေထားဒီလောက်အားကောင်းသလားပေါ့သူမှဒီလောက် capacity ရှိသလားပေါ့နောက်ပြီးဆရာပြောတဲ့ good governance ဖြစ်ပြီလားပေါ့နော်ဒါတွေကိုနည်းနည်းလောက်ဆွေးနွေးပေးပါဆရာအခုကဘာရက်သွားနေတဲ့ကျွန်တော်တို့အလားအလာကိုကြည့်မယ်ဆိုရင်တော့နိုင်ငံတကာဆက်ဆံရေးမှာဆိုရင်ကျွန်တော်တို့ value လို့ခေါ်တဲ့တံပိုးထားမှုတွေinfest ဆိုခေါ်တဲ့အကျိုးစီးပွားတွေเนาะဟိုအမေရိကဆိုလဲ front လာတဲ့ဟာသူကအမေရိကအကျိုးစီးပွားအမေရိကန်ပရမတ်ဆိုတဲ့ဘူဟာရာကျင့်သုံးပြီးတော့သွားလာเนาะကျွန်တော်တံပိုးထားမှုတွေကအားနဲ့လာတရုတ်ဆိုလဲထုတ်တူပဲရှီကျင်းမင်တက်လာတဲ့ဟာ2012ထဲကဒီ BRN ဆိုတဲ့ project တွေပေါ့เนาะသူရဲ့အကျိုးစီးပွားတွေမြန်မာနိုင်ငံနဲ့ဆက်ဆံတဲ့အခါကျလဲကျွန်တော်ထင်တယ်တံပိုးထားမှုတက်ကို
ဒီအကျိုးစီးပွားရေးနဲ့တွားမှာ။အော်မြန်မာနိုင်ငံကတော့ဘယ်လိုပုံစံနဲ့တွားမှာလဲ။မြန်မာနိုင်ငံအကျိုးစီးပွားကိုလုပ်ဖို့ဆိုရင်နံပါတ် 1 ကျွန်တော်ဒီအာဆီယံပေါ်လစီကိုကျွန်တော်ကြည့်ဖို့လိုတယ်။အာဆီယံဘယ်လိုသွားနေလဲ။အာဆီယံမှာမှကျွန်တော်အာဆီယံပလပ်1ဆိုတာ။အဲ့ဒါအာဆီယံနဲ့ချိုင်းနိုင်ငံရဲ့ဆက်ဆံရေးပြောတာ။ဒါကအာဆီယံပလပ်3ဆိုရင်အာဆီယံရဲ့တရုတ်ရဲ့ဂျပန်ရဲ့ကျွန်တော်ကကိုရီးယား၃နိုင်ငံပါ။ကျွန်တော်အာရှမှာပြန်ကြည့်လိုက်မယ်ဆိုတော့တရုတ်ကတော့အင်အားကြီးလာတယ်။ဂျပန်မှာကျွန်တော်တို့ကဒီကအနောက်
အဲ့တော့ကျမတို့နောက်ဆုံးမိတ်အနေနဲ့ပါညီကုန်းချုပ်အနေနဲ့ကျမတို့ဆွေးနွေးရအောင်ပါအဲ့တော့လေဟိုပေါ့နော်ပြဿနာတွေကတော့မြန်မာနိုင်ငံမှာအများကြီးပဲရှိတယ်အဲ့ဒါကွန်စတီကျူရှင်မပြင်နိုင်တဲ့ကိစ္စတွေလည်းရှိတယ်နောက်ငြိမ်းချမ်းရေးမရတဲ့ကိစ္စတွေလည်းရှိတယ်နောက်အဲ့နောက်တစ်ခါပြဿနာရှိတယ်နောက်ပြီးတော့ ICJ အတွန်းပို့ပြီးသားပဲလေတွန်းပို့ပြီးသားဖြစ်တဲ့အတွက်ပို့ပြီးတော့အဲ့ပဲရောက်သွားတာပဲလေအဲ့တော့အခုကမ္ဘာချင်းတွေကကိုဗစ်-19 ရဲ့ရှုပ်နေတော့သူကသူကိုရှုပ်နေတဲ့အတွက်ဒီကိစ္စရက်တွေကဥသားပေးကောင်းစဉ်ဖြစ်မလာတဲ့သဘောပေါ့နော်အဲ့ဒါကလည်းတမ်းပြီးတဲ့ပြန်ကြည့်ရင်တော့ဒါသူ့ရဲ့အနေထားတစ်ခုကကန်ကောင်းနေတယ်လို့ပြောရမယ့်သဘောလို့ဖြစ်တာပေါ့အဲ့တော့နိုင်ငံတကာအနေထားမှာ
ကျွန်တော်တို့ကပြန်ပြီးတော့တန်းတန်းများဝန်းရံနိုင်ဖို့အတွက်ဆောင်ပြောတဲ့အာဆီယံတို့နော်သူ့မိတ်ဖက်နိုင်ငံတွေနဲ့ပြန်ပြီးတော့နန်ဒီတန်တမာရေးရပြန်လဲထိတွေ့ဆက်ဆံတာလို့စီးပွားရေးရလဲကိုယ့်အကူပို့ပြီးတိုးတက်လာအောင်ရာသီကခွင့်ရယူတဖြည်းဖြည်းနဲ့ကျွန်တော်တို့ကဒိုင်ဗာစီတီပေါ့ဒီခုနိုင်ငံတစ်ခုလည်းအကူတော့မဟုတ်ပဲနဲ့နော်နိုင်ငံပေါင်းစုံနဲ့တော့ချန်ချန်နိုင်တဲ့ဟ
ဒီနေ့ဆိုရင်နေရာခေါင်းစဉ်ကတော့တရုတ်မြန်မာဆက်ဆံတဲ့နေရာမှာပို့ပြီးတော့မျှတတဲ့အနေအထားတစ်ခုရောက်နိုင်ဖို့လှမ်းနိုင်မှာပေါ့မလုံးနိုင်ဘူးဆိုရင်တော့လေဒီလိုအီလေလေနဲ့เนาะတူများကပြုမှနူးရမယ်ဘဝကိုရောက်မှာပဲအဲ့တော့သူများပြုတဲ့နူးမလားကိုယ့်ဟာကိုယ်ရက်တီးပြီးတော့ကိုယ့်ဟာကိုကိုယ်လမ်းဖို့ဖောက်နိုင်မလားဆိုတော့ကျွန်တော်တို့နောက်တက်လာမယ့်အစိုးရကိုအီလက်ရှင်ပြီးတက်လာ
ก็ผ่าถั่วจักมาแล้วบ่อกางซงนั่นๆเส้นซ้าท่าดาเลยฉิโลษิยเสียตําแหน่งนั่นมาแล้วเอาเชิญยาบาดนี่ก็จะอุณีน่ะเปล่าไปบาเสียโอเคเราနိုင်ငံတော့ပြည်တွင်းပရက်ရှာပေါ့เนาะပြည်တွင်း PI ได้จารย์อนาคตแล้วประชาไปได้ตะยุคก็ได้ประชาละมั้ยสุประชาเบยอ่ะปูจี้แล้วจารย์ก็จี้อ่ะสิมันเนี่ยจารย์รู้เนี่ยปีรินปฏิบัติเราเนี่ยมาติพี่ชิมหมดเลยนะมั้ยเนี่ยจารย์รู้เนี่ยปีรินปฏิบัติเราจารย์อนาคตแล้วประชาไปได้ตะยุคก็ได้ประชาละมั้ยสุประชาเบยอ่ะปูจี้แล้วจารย์ก็จี้อ่ะสิมันเนี่ยจารย์รู้เนี่ยปีรินปฏิบัติเราเนี่ยมาติพี่ชิมหมดเลยนะมั้ยเนี่ยจารย์รู้เนี่ยปีรินปฏิบัติเราเนี่ยมาติพี่ชิมหมดเลยนะม
เออเดี๋ยวเป็นไงงั้นมาเดี๋ยวเนี่ยเราจะกินกินนี่ลงมีอาบุอะทุกทีเนี่ยเดี๋ยวอันนี้กันนี่เรื่องลุยส่วนปูบีโร่นี่ลงมีอาบุเออเวียนามนี่เนี่ยเขากินกินนี่ลุยอะไรลุยรู้มาหอบผู้ตู้มาเลยจะส่งที่อ่ะเดี๋ยวเนี่ยสับสับบีโร่ชิ้นนี่อะไรสิ่งตัวผมมาพี่อ่ะปูเข็คเข่าหรอมาเมย์มาพี่รู้เลยสิโร่จะมาดูว่านิยมยิ้มสิบุจะเอาเงี้ยมาจอยนี่กงโจ้เนี่ยส่วนนี้เป็นบ้านเสีย ไต่มีทวีตวันนี้เรื่องล้านจังบอกเทรนด์กับเทรนด์กับเราไม่มั่งเกี่ยวกับเสียเอ๊ะไม่มั่งเกี่ยวกับดีเนี่ยดีเจนที่ฮัลโหลเลยอยากไปได้จ้าบ้าบีอะไรเนี่ยบางคนเนี่ยเสียจ้าบีดีเนี่ยดีเจนที่เราลิงเพลลิงเพลเพี้ยนนะไต่มีทวีตวันนี้เราทรานบอกล้านจังว่ามั่งมั่งมุลบอกเยอะเลยอยากรับเสียเอ๊ะเราล้านจังมาเอาไปลูกปงใจมุ่งเนี่ยตัวจำเลยเสีย
แล้วก็มันมาเกิดอะไรใจกูนะใจสู้กันจะรู้แต่ตั้งแต่เด็กเชียงเลยเนี่ยเราเชียงเราดูแล้วก็ถ้าคุณอ่านดูตั้งแต่กับพี่อะไรจะรู้ที่เป็นปุ่มปุ่มที่จะสุดอ่ะตอนนั้นจะรู้ใช่ไหมไอ้เราคิดกับเราเขาโอเคสิ ดูไงที่นี่เป็นดูไงไปเสียงว่าคุณที่นี่กำลังจุดตัดที่มีอัศวินอยู่ด้วยกูว่าในงานนี้ในงานนี้สักการะยังมีสอสอตลาดที่ปูเรือนอยู่ว่าอะไรกูว่าในงานนี้ชิดามุสิบอยยานเลยจังรู้มันก็คิดว่าเด็กกูจะทำยังไงเช่นเดียวกันสักการะเราอพยพนั่นน่ะด้วยดูดูแต่แม่กูตอนนี้เรื่องจังว่าอยู่เพื่ออาชีพเดียวเนาะตายมาว่าที่นี่ลอยอะไรเจ้าแม่สุนทรที่ที่อะไรจังรู้ยังอยู่ว่าที่อะไร ทัวร์จะเจนนั่นเองมาลาวจังรู้กัมพูชาดูดีทำจังรู้เยอะบ่แต่แม่บริการแล้วก็เดี๋ยวนี้ฮัลโหลคุณรู้เองที่นิวซีแลนด์ลงสุดยอดรู้จังรู้บ่เออจังรู้ว่าคุณอาจจะเรียกมาอาเซียนในงานนี้รู้จังรู้ว่ากำลังสุดที่นิวทัวร์ดูอะไรที่กิจการยังยิ่งจีบอะไรรู้จังรู้ว่าคุณเชื่อนุ่นดูเกี่ยวกับอะไรที่เราคิดว่าประมาณนี้รู้ว่าอยู่ในสมาร์ทซีนี่เอเชียจะสุดว่าสุดทุกอย่างอะไรอย่างเดียวแต่แม่คุณต้องยังเกี่ยวกับเราตัวนี้ จังหวัดอันนี้สิเนี่ยกีฬาจังหวัดเนาะโอเคอันนี้ว่าอันนี้สิอ่ะเออเราบีบเบียร์ก็การเชื่อเนี่ยอันนี้จังหวัดปีละไม่เลยเราจังหวัดก็จะไปกุ้งได้เจ็ดทำไมถึงจะจังหวัดปีละไม่จังหวัดที่เราเอาซะทุกว่าสับจ้วนอ่ะเสียงเสียงในงานเราก็จังหวัดสูงสิ่งเดียวเดียวเสียงกูจะในงานได้ยินเสียงการทุกท่อแต่กูบีบว่าเขาไม่รู้ที่ไหนเลยยังว่าที่ชาวเวลาจะดูอะไรได้ที่ลีกอีกก็เลยรู้ว่าที่ที่ชาวเวลาเราเชื่อสัญญาเนี่ยงานเดียวเดียวใช่ไหมเราคุ้นจ
ไอ้ดําเช่นจํานวนเต็มไปตุ๊ดเต็มไปปัญญาไปแล้วติชอกไปไอ้มาไอ้ทองว่าเสร็จแล้วมาคุณนี่ในในงานงานปาร์ตี้อยู่จะใส่หน่อยเพชรล่ะสรุปแล้วไอ้หลูลิลุ่นไหนแม้ก้องสอบหมดเนาะเอเชียมาลิลุ่นไหนแม้ซีเวนิวเนาะจํานวนดูอ่ะป่ะ 好，该话是啊，结束的嘛嘞。啊，今嘛罗，今天孙女个嘞，孙女这个地方没比上嘛比，啊，古打打中吧，喏，打中啊，你比罗，哦，抓对面啊，土啊，米达这边也帮这边说嘞，木啊拉啵，喏，哎，你今嘛罗，哎，你那年孙女包跑伊，打包啦，阿面哦，打包啦哦，就伢米子老伊说他啦吧。 今嘛罗，今年孙女开了个罗，这有咩嘛事生意不如表来的，撇烂么嘞？所以讲生意撇巴嘞，古这些嘛，我们比如孙女辈家的生意，阿龙我土接触的嘛嘞，今嘛罗这些生意我的嘛嘞，像那样嘛，今嘛也没咩一把些。